မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ23ရက်နေ့အတန်လွတ်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တနှစ်နီးပါးဖုန်းလိုင်းတွေပြတ်တောက်နေခဲ့တဲ့ချင်းပြည်နယ်မတူပီမှာမေလ20ရက်နေ့ကဖုန်းလိုင်းတွေပြန်ကောင်းနေခဲ့ပါတယ်။ပျောက်ဆုံးသွားတဲ့တီးတိမ်ဒေသခံ၂ယောက်ရဲ့မီးလောင်ကျွမ်းထားတဲ့ရုပ်အလောင်းတွေကိုမိသားစုတွေကပြန်ရှာတွေ့ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာမိုးခါမုန်တိုင်းကြောင့်ကျွဲတွေနွားတွေတေကြေကြသလိုစပားတွေပျက်စီးခဲ့တဲ့အတွက်မိုးရသည့်မှာအငတ်ဘေးကြုံရမှာကိုစိုးရိမ်နေရတဲ့အကြောင်းသတင်းပေးပို့ချက်နဲ့ကချင်ပြည်နယ်မြောက်ပိုင်းပူတာအိုဒေသမှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်ဒေသခံတွေဘာတွေကိုစိုးရိမ်နေကြသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တနစ်နီပါဖုန်းလိုင်းနဲ့အင်တာနက်လိုင်းပြတ်တောက်ခံရတဲ့ချင်းပြည်နယ်မတူပီမြို့နယ်မှာမေလ21ရက်နေ့ကစလို့ဖုန်းလိုင်းတွေပြန်ရပြီလို့မတူပီဒေသခံတွေစီကနေသိရပါတယ်။လက်ရှိဖုန်းလိုင်းတွေပြန်ရပြီမဲ့အင်တာနက်လိုင်းတွေတော့ပြန်မရကြသေးဘူးလို့ဆိုပါတယ်။မိုခါမုံတိုင်းကျောင်းတဘာဝဘေးအန္တရာယ်ကြောက်တဲ့ဒေသတွေထဲမှာမတူပီမြို့နယ်ကိုလည်းစစ်ကောင်စီကထက်တွင်းခဲ့ပြီးတော့ကူညီထောက်ပံ့တာတွေလည်းလုပ်ခဲ့တယ်လို့သိရပါတယ်။ချင်းပြည်နယ်မြို့နယ်တော်တော်များများကိုစစ်ကောင်စီကအုပ်ချုပ်ရေးကြေညာခဲ့တဲ့နောက်ပိုင်းမတူပီမြို့ပေါ်ကဒေသခံတွေကိုဒေတာအတွင်လူနေမှုဘဝအလွန်ကျက်တဲလာတာကြောင့်နေရစွန့်ခွာထွက်ပြေးတင်းဆောင်နေကြတာတွေလည်းရှိပါတယ်ဖလန်ဟာခါကြားမှာပျောက်သွားတဲ့တီးတိမ်ဒေတာခန်၂ယောက်ရဲ့မိရှုခံထားတဲ့ရုပ်လောင်းတွေကိုတော့မနေ့ကစစ်ကောင်စီတပ်ဖွဲ့တွေစခန်းချခဲ့တဲ့နေရာမှာမိသားစုဝင်တွေကတွေ့ရှိခဲ့ကြပါတယ်စစ်ကောင်စီတပ်ဖွဲ့တွေတီဖို့လမ်းမှာရှိတဲ့သူတို့တက်ဆွဲထားတဲ့စခန်းကနေထွက်ခွာသွားပြဲနောက်မေလ22ရက်နေ့မနေ့ကမနက်ပိုင်းမှာမိသားစုဝင်တွေအဲ့ဒီနေရာကိုတွားရောက်ရှာဖွေရမှာတော့မီးလောင်ကျွမ်းပြီးသားရုပ်အလောင်းနှလောင်းကိုတွေ့ခဲ့တာဖြစ်တယ်လို့မိသားစုဝင်တွေနဲ့နှိဆက်သူတယောက်ကပြောပါတယ်။ပြီးခဲ့တဲ့မေလ22ရက်နေ့ကတီးတိမ်မြို့မှာနေတဲ့မတ်ကျိန်ဟောက်ဝုံ38နှစ်နဲ့ဟာခါမြို့မှာနေတဲ့အသက်32နှစ်အရွယ်ဦးလျံစထွန်းတို့နှစ်ဦးဟာနိုင်ငံကူးလက်မှတ်သက်တမ်းတိုးဖို့ဖလန်းမြို့ကနေဟာခါမြို့ဘက်ကိုဆိုင်ကယ်နဲ့တွားခဲ့ကြရကနေချွန်းကျုံကျေးရွာနဲ့ဟာခါအကြာစစ်ကောင်စီတပ်စခန်းချထားတဲ့နေရာမှာပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်ပမော်ခရိုင်ထဲကလေပေးတင်းတဲ့ကျေးရွာလေးရွာကိုလက်ရှိချိန်ထိလာရောက်ကူညီသူတွေမရှိသေးတဲ့အတွက်အကူအညီလိုအပ်နေကြတယ်လို့သိရပါတယ်။မိုခါမုံတိုင်းဟာမေလ14ရက်နေ့ကနေ15ရက်နေ့ထိပမော်ခရိုင်မိုးမောင်းနဲ့မှန်စီမြုပ်နယ်ထဲကမိုင်းကုံဝထန်ခဲမှာအောင်နံကျေးရွာတွေပဲတိုက်ခိုက်ခဲ့တဲ့အတွက်နေ60ကျော်ထိခိုက်ပျက်စီးသွားတယ်လို့ဒေသခံပြည်သူတို့ရဲ့ပြောပြချက်အရသိရပါတယ်။လေဘေးတင့်ပြီး9ရက်ကြာတဲ့အထိအကူအညီမရသေးတဲ့အတွက်လက်ရှိချိန်မှာတော့ကိုထုကိုထတနိုင်တဲ့ပိုင်းတတ်နိုင်တဲ့နည်းနဲ့အိမ်အမိုးတွေမိုးထားပြီးနေနေရတယ်လို့လည်းပြောပါတယ်။လေဘေးတင့်ချိန်ကရွာခံတွေတိကမီကိုအားထားပြီးဝင်ဝင်ရနေတဲ့တစ်ကြတိပင်တွေနဲ့မဲ့လင်ပင်တွေတော်တော်များများပျက်စီးမှုတွေထဲပါသွားတယ်လို့လည်းဆိုပါတယ်။ကချင်ပြည်နယ်ဖကမြို့နယ်ဒွန်ပန်ကျေးရွာမှာစစ်ကောင်စီတပ်သားတွေပါဝင်တဲ့အဖွဲ့ကကျွဲနွားတွေကိုခိုးယူတပ်ဆားတဲ့အထိရှိလာတာကြောင့်အမြန်ဆုံးတာဝန်ယူဖြေရှင်းပေးကြဖို့ဒေသခံပြည်သူတွေကတောင်းဆိုနေကြပါတယ်။ရွာအနီးမှာစခန်းချထားတဲ့ခလာရ298တက်ကတက်သားတချို့လည်းပါဝင်ပြီးတခြားခိုးယူတဲ့အဖွဲ့တွေဟာအသားရောင်းတဲ့ဆိုင်တွေရွှေမော်တွေဘက်ကနေတဆင့်ပို့ဆောင်ရောင်းဝယ်တာတွေကိုလုပ်နေကြတယ်လို့ဒေသခံပြည်သူတယောက်ကပြောပါရယ်လက်ရှိမှာတော့တပတ်ကိုတစ်ကောင်နှစ်ကောင်ဆိုသလိုမျိုးကျွဲနွားတွေပျောက်ဆုံးမှုတွေရှိနေပြီးတချို့ပျောက်ဆုံးသွားတဲ့နွားတွေကိုတနက်နဲ့ပစ်တဲ့အပြင်ဓာတ်နဲ့ခုတ်တာတွေလည်းရှိနေတယ်လို့ဒေသခံတွေကဆိုကြပါရယ်ဒွန်ပန်ကျေးရွာမှာအင်ချီ900ကျော်လောက်ရှိပြီးခလာရ298တက်စခန်းကတော့ဒွန်ပန်နဲ့မန်ပန်ရွာနှစ်ရွာရဲ့အလယ်မှာစခန်းချထားတာဖြစ်တယ်လို့သိရပါရယ်ရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်ပင်လောင်းနယ်စပ်ဖက်မှာဖေဖော်ဝါရီလနောက်ဆုံးပတ်ကစပြီးဒီကနေ့အထိ၃လသာဒေသခံကကွယ်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြပြင်းထန်ဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီကနေလေကြောင်းအုံပြတိုက်ခိုက်မှုအကြိမ်တရာထက်မနည်းပြုလုပ်ခဲ့တယ်လို့သိရပါတယ်
ကကွေရဲတပ်တွေရဲ့ထုတ်ပြန်ချက်အရဒီတိုက်ပွဲတွေမှာစစ်ကောင်စစ်ဘက်ကအနည်းဆုံး200ကျော်တေဆုံးမှုတွေရှိနေတယ်လို့ဘူပေါင်းတပ်ဖွဲ့ဘက်ကလည်းတပ်ဖွဲ့ဝင်15ဦးကနေ25ဦးအကြာအကြဆုံးရှိတယ်လို့သိရပါတယ်။ပင်လောင်မြို့နယ်လုံပင်ကြီးအောင်အုပ်စုတောင်စလုံးမြောက်စလုံးတောင်မဲတင်လုံပင်ကြီးရွာတွေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်နေအိမ်300ကျော်ထိခိုက်ပျက်စီးမှုတွေ
ခဲ့တာကို KNDF ဖဲခုံတပ်ရင်းကဒရုန်းနဲ့မှတ်တမ်းတင်နိုင်ခဲ့တာတွေလည်းရှိပါတယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းကထီးလတူးခိုကျေးရွာမှာကလေးငယ်တွေဟာမေလာတတိယပတ်ကစပြီးတော့အရေးပြားရာရနာတွေဖြစ်နေပြီးစေကူတာမှုလိုအပ်နေတယ်လို့ဆိုပါတယ်။အဲ့ဒီကျေးရွာတွေဘက်မှာကိုထူကိုထဆေးပေးခန်းမရှိတာနှစ်နှစ်ကျော်ရှိနေပြီဖြစ်ပါတယ်။ကျေးရွာကကလေးတွေအပြင်ရွာမှာစစ်ဘေးလာရှောင်ကြတဲ့စစ်ရှောင်ကလေးတချို့မှလည်းဒီလိုမျိုးရာရနာတွေဖြစ်ပွားနေတယ်လို့ပြောပါတယ်။စေယုံစေခန်းတွေကိုတွားရောက်ပြသနိုင်ဖို့အတွက်ကလည်းရွာကဒေသခံတွေအနေနဲ့အခက်အခဲတွေနေကြပါလေဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမှာနွေရာတီယာဆရေရှားပါမှုတွေကြုံတွေ့နေရတာဖြစ်ပြီးဒေသခံတွေနဲ့စစ်ဘေးရှောင်တွေကအရင်ကတိုးလောင်ထားတဲ့မိုးရေတွေကိုအသုံးပြုနေကြရတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစိုက်ပျိုးရေးနဲ့ရေလုပ်ငန်းကိုအဓိကလုပ်ကိုင်တဲ့ရခိုင်ပြည်နယ်ကိုမိုးခါမုန်တိုင်းဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်ဝမ်းစာရိတ်ခါကျွဲနွားနဲ့စိုက်ခင်းတွေပျက်စီးဆုံးရှုံးကုန်လို့မိုးရာသီမှာအစာရေစာခေါင်းပါမှုကိုကြုံတွေ့ရမယ်လို့စိုက်ပျိုးရေးသမားတွေနဲ့လူမှုရေးသမားတွေကပြောကြပါတယ်။ဒီကြောင့်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကစူးစီးထားပါတယ်။ရခိုင်မှာတပြင်းနေလုံးအတိုင်းအတာနဲ့ဥယျာဉ်ချမ်းမြေစိုက်ပျိုးရေးလုပ်ငန်းတွေပျက်စီးဆုံးရှုံးမှုများခဲ့ပေမဲ့ကြောက်တော်မျိုးနဲ့ပုံနာကျုံမျိုးနဲ့ရသေးတော်မျိုးနဲ့စစ်တွေမျိုးနဲ့တွေကတော့ပုံမှန်ဆိုးရတဲ့အနေအထားရှိတယ်လို့ရခိုင်ပြည်နယ်တောင်တိုးလေသမားတမကဥက္ကဋ္ဌဦးကျော်ဇန်ကနရင်စရာတင်ဌာနကိုပြောပါရယ်ရခိုင်ပြည်လုံးတိုင်းတားရကျွန်တော်ကင်းကလန်တွေကလေးတွေ့ရှိထားကြတာကိုတွေ့ရတယ်ပေါ့ဟိုကိုစီရခိုင်တို့အကျော်အဲ့လိုပုံမျိုးအထူးသဖြင့်ကတော့ဒီကျွန်တော်တို့ကြောက်တော်ပုံနာကျုံရသေးတော်အဲ့ဒီဒေသတဝန်းကတော့ပို့ပြီးတော့ကျွန်တော်ဆိုးရတဲ့နေရာရှိတယ်စစ်တွေပါဝင်ပေါ့လေဒီတောင်သူတွေသမားတွေနဲ့ပတ်သက်ပြီးတော့ပြောရင်ဒီတောင်သူတွေရဲ့ဆုံးချုံမှုကတော့ဒီပြင်းသွားတွေအပါဝင်ပေါ့နော်တချို့ဒီလေယာမြေတွေကလည်းကျိုးပေါင်းသွားတာတွေရှိတယ်။ဒီမှာဒီကျွန်တော်တို့ကြောက်သူတွေကဒီဘက်မှာဆိုရင်ကျွန်တော်တို့မြေပုံပေါက်တော့နေသားအိတ်တွေတော့တွေမှာပေါ့ဒါအပြင်ကျွေးနာတည်ဆုံမှုမွေးမြူရေးတာတမန်တွေကျိုးပေါမှုမျိုးစမားတွေပျက်စီးဆုံးရှုံးမှုတွေကြောင့်ဒီနှစ်မှာတောင်သူတွေပြန်လေပြီးလောက်ကင်နိုင်ဖို့မလွယ်ကူနိုင်တဲ့အနေအထားဖြစ်တယ်လို့သူကပြောပါတယ်ကျွေးကောရှောက်ရှုရှောက်သီးတရက်သီးပိနေသီးစတဲ့ရာသီပေါ်သီးနှံတွေရဲ့ပျက်စီးဆုံးရှုံးမှုဟာရခိုင်တပြည်နယ်လုံးမှာတရားရခိုင်နှုန်းပျက်စီးသွားတယ်လို့ဆိုပါရယ်။ဒါကြောင့်ဒီနှစ်စိုက်ပျိုးရေးတောင်သူတွေဟာရင်းနှီးထားတဲ့အရေးအနည်းတွေအကျွင်းနှံနေပြီးစိုက်ပျိုးရေးကနေလည်းဘာအကျိုးအမြတ်မှမျှော်လင့်လို့မရတဲ့အခြေအနေဖြစ်တယ်လို့ဦးကျော်ဆန်းကဆက်ပြောပါရယ်။အခုလိုတောင်သူတွေရဲ့ဆုံးရှုံးမှုတွေကြောင့်စိုက်ပျိုးရေးနဲ့မွေးမြူရေးကိုအတိအကျလောက်ကိုင်းတဲ့ရခိုင်မှာခိုးဆိုးလူရမှုတွေအငတ်ဘေးတွေနဲ့ဆိုးဆိုးဝါးဝါကြုံတွေ့ရနိုင်သလိုနိုင်ငံခြားထွက်ခွာမှုဟာလည်းပုံများလာနိုင်တယ်လို့လူမှုကေစီရေးတွေလောက်ကိုင်းပေးနေတဲ့စာရေးဆရာဝေဟင်အောင်ကပြောပါရယ်။မူရတင်ငယ်ပေါ့မူရတင်ငယ်ဆိုမူရတင်ဆိုငါတို့အေဒါဆိုတော်တယ်မနေမတဲ့တောက်ပြုံးစမအောင်ပါလားဝင်းစားဆန်အောင်ပါလားတချို့မှာဝါဆိုဆန်စမလုံထဆိုတူရှိရင်မူရတင်မှာချော်တော့ဘုလုံထဆိုတူရှိရင်ရောမှာဝါဆိုစီးပွားပဲလုံထဆိုအောင်ပါလားဒီကြောက်တော့မုန်းနေတာဒီမှာဆိုရင်ဟောဆိုတာဘလို့စားလိုက်ပြုံးမိုးရသည်ငတ်ကြမယ်ဘာလို့လဲဝမ်းစာဆန်တွေအလုံးပါသွားတယ်လေတချို့ဆန်စပါးစီပွားဖြစ်လောင်ထားတာတွေအကုန်ပါသွားတယ်တချို့စပါးထိုးဆက်ကြီးတွေတောင်အကုန်ပါသွားတယ်80ရာခိုင်နှုန်းရှိတဲ့ရခိုင်ကလက်သမားအလုံးဟာဘဝပြတ်တဲ့အဆင့်ရောက်သွားတယ်အဲ့ဒါကြောင့်ဒီနေ့မိုးရသည်ကိုတော့ဘလို့မှစဉ်းစားလို့မရဘူးဒီရဲ့ဆိုးကျိုးဟာတခိုးချဘိုးပေါ်လာမယ်လူရတာပေါ်လာမယ်တဲ့တောင်းစားများလာမယ်။နောက်ပြပထွက်ကန်တို့အွန်လိုက်ကျင်းလိုက်ဖြစ်လာမယ်။ရခိုင်ပြည်မှာလှုပ်ရှားစရာမရှိတော့ဘူးလေ။တောင်းစားများလာဘူး။ပြပထွက်ကန်တို့အွန်လိုက်ကျင်းလိုက်ဖြစ်လာဘူးလို့တဲ့ရခိုင်ပြည်မှာလှုပ်ရှားစရာမရှိတာလဲ
အခုလိုပြည်စည်းဆုံးရှုံးမှုတွေကိုစစ်ကောင်စီအစိုးရအနေနဲ့နိုင်ငံတော်အဆင့်အလုံးစုံဖြည့်ရှင်းပေးဖို့လိုအပ်တယ်လို့နိုင်ငံတကာအနေနဲ့လည်းအကူအညီတွေပေးဖို့လိုအပ်တယ်လို့တောင်သူလေးသမားတမကနဲ့ကိုကြီးဆောင်ရွက်ပေးနေသူတွေကတောင်းဆိုကြပါရစေ။ ဒီအခက်အခဲကိုဖြေရှင်းဖို့အတွက်ပုံမှန်အပြင်ဆိုလို့ကျွန်တော်တို့လူမှုတာဝန်တွေကလည်းကျွန်တော်တို့တဏ္ဍာနဲ့ပတ်ကူညီခဲ့ကြရပါရှိတယ်ဒီမုံတန်းတို့ဟိုဒီရေကြီးတန်းတို့နဲ့အရှင်းပြောရင်တော့ဒီတဏ္ဍာနဲ့ပတ်လောက်အားတွေနဲ့တော့ဒီခက်ခက်စီကိုစုလုံးနိုင်ဖို့မလိုတော့ဘူးအဲကျွန်တော်ထင်တာကကျွန်တော်တို့ဒီတိအချက်ကတော့ဒီအစိုးရအနေနဲ့ပေါ့နော်ဒီပြည်ထောင်စုအစိုးရအနေနဲ့
ကချင်ပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့ရဝမ်ပြည်သူစစ်ပူးပေါင်းတပ်ဖွဲ့တို့ကစစ်ကြောင်းထိုးလာတာကြောင့်ပူတာအိုလုံရှာရန်အုပ်စုတန်ကြာရွာကဒေသခံတွေလူသားတိုင်းအဖြစ်ဖမ်းဆီးခံရမှာကိုစိုးရိမ်နေကြပါတယ်ဒီကြောင့်မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကရာတင်ဆက်ပေးပါမယ်ရှင် ပူတာအိုမြို့နယ်အတွင်းရှိလုံရှာရအုပ်စုတန်ကြာရွာဘက်ကိုစစ်တပ်နဲ့ရဝမ်ပြည်သူစစ်အဖွဲ့တွေကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ရွာသားတွေကိုလူသားတိုင်းအဖြစ်ဖမ်းဆီးသွားမှာကိုစိုးရိမ်နေကြပါတယ် တန်ကြာရွာကဒေသခံတွေဟာမေလ17ရက်ကစပြီးလေယာထွင်းရဲ့ကြောက်ဖို့ရွယ်ချပါမယ်စစ်တပ်နဲ့ပြည်သူ့စစ်အဖွဲ့ကစစ်ကြောင်းထိုးဝင်လာတဲ့အတွက်အိမ်အပြင်တောင်မထွက်ရေးကြဘူးလို့ရွာသားတယောက်ကပြောပါတယ်ကစံကကရမရေမရှာနေကောမိကွန်တဲ့ပတ်ကြောင်းနေကြရတာပေါ့ခုရွာသားတွေကမနေကြတဲ့ကလက်ထွန်းနဲ့လုပ်ငန်းကိုလောက်ကန်ကြဖို့ အများစုကပြင်ဆင်နေကြတာဒါပေမဲ့ဒီစစ်ကြောင်းကရွာထဲမှာနေနေကြတယ်ဆိုတော့စိုးရင်ပြီးနေကြရတာပေါ့အဲ့ဒါကြောင့်ရွာသားတွေကအပြင်ထွက်ရမှာလဲကြောက်လမ်းသွားလမ်းလာလို့ရမှာလဲကြောက်နေရတယ်အခုတန်ကြာရွာချဲဝင်လာတဲ့စစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့ကဘူတအူဘက်ကနေဆင်းလာတဲ့စစ်ကြောင်းဖြစ်ပြီးတောချင်းမှနေနေကြတာတလားလို့ရှိပြီလို့ဆိုပါတယ်မနေ့ကတော့လုံရှာရန်ရွာချင်း
ye ne bidu ka kwe ye ta phwe BDF pu pa a phwe ri shi ni ya chang na phat cha tai pwe ri phit la ma tai pwe ri che ywa ta ri ko de sa khan lu ta dai ka a phi phan si da myu ri lou la ma ko so yin chang lat ni cha da phit de lo de ra khan ga pyo ba de အဲဒါလူသားတိုင်းတိုင်ဖက်ကလုံကခိတကားငါအဲ့ဒီလူသားတိုင်းပြဖန်စီခံရမှာကိုတော့အဓိကအကြောင့်နေရတာပေါ့အချိန်ဘက်မှာခရိုင်တွေဖီဒီအက်တွေရှိနေတော့သူတို့ရဲ့တက်ကိုပြခိုင်းတာမျိုးတွေသူတို့ရဲ့လှုပ်ရှားမှုတွေမေးပြီးတော့ခေါ်ဆောင်ခိုင်းတာမျိုးတွေကိုအားလုံးကကြောက်နေကြတယ်ပေါ့အခုချိန်ကအားလုံးလည်းဒီတိုင်မဲနေနေကြတယ် လူအင်အား60ကျော်လောက်ရှိတဲ့စစ်တမ်းနဲ့ပြည်သူစစ်ပူးပေါင်းတပ်ဖွဲ့ကတန်းကြွရွာအတွင်းရှိဒရက်ခန်တွေရဲ့အိမ်တွေချိန်မှာနေကြတာဖြစ်ပါတယ်။ရွာချေစစ်သားတွေရှိတဲ့အတွက်ဗေဒူမအိမ်အပြင်ကိုမထွက်ရေးကြောက်ဘူးလို့ဆိုပါတယ်။အခုတန်းကြွရွာချေရောက်နေတဲ့စစ်ကြောင်းကစစ်ကောင်စီလက်အောက်ခံ သမတိတုံးရှင်နဲ့ရဝံပြည်သူစစ်ပူးပေါင်းတပ်ဖွဲ့တွေဖြစ်ပြီးမေလ၁ရက်ပတ်တုန်းကဖမရွာကနေတန်းကြွရွာဘက်ကိုဘုံပစ်ချက်ခဲ့တဲ့အဖွဲ့ဖြစ်တယ်လို့ဆိုပါတယ်။ဘူတအိုမြို့နယ်အတွင်းမေလ၁၈ရက်နေ့ရုံးကလည်းစွန်ပြည်ရောင်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ ဆွန်ပြည်ရန်တန်ကြာလုံရှာရာစရိတ်ရွာတွေကတော့ကချင်လွတ်လပ်ရေးတပ်မတော်ခရိုင်အင်းနဲ့ပီဒီအယ်တပ်ဖွဲ့တွေတွာလာတတ်တဲ့ရွာတွေဖြစ်ပြီးအနီးဝန်းကျင်မှာစစ်တပ်နဲ့လည်းမကြာခဏတိုက်ပွဲတွေဖြစ်ပွားတဲ့နေရာတွေဖြစ်ပါတယ်။ နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။